မင်္ဂလာပါကျွန်တော်ရဲ့နေဆိုင် tutorial နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့ video editing မှာကျွန်တော်တို့ frame hold ဘယ်လိုမျိုးအသုံးပြုရမလဲဆိုတော့လောက်ပြပေးသွားမှာဖြစ်ပါတယ် frame hold ဆိုတာကတော့ကျွန်တော်ရဲ့ video footage တွေကိုရက်သွားအောင်ငြိမ်သွားအောင်ပြုလုပ်တာပဲဖြစ်ပါတယ်ပြောရမယ်ဆိုရင်တော့ free ပေါ့နော် AK အောင်လုပ်သွားလိုက်တာပဲဖြစ်ပါတယ်ကျွန်တော်ပုံမှန် video တစ်ပုဒ်ကရွေးရှာနေတာပြီးတော့ကျွန်တော်ရက်သွားမယ်စက္ကန့်ပိုင်းလောက်ပေါ့နော်ကျွန်တော်ထားခြင်းတလောက်စက္ကန့်လောက်ထားပြီးတာ ਨੇ ကျွန်တော်ပြန်ပြီးတော့သွားပါတယ်အဲ့လိုပုံစံမျိုးတွေဒါမှမဟုတ်ကျွန်တော်တို့လာရန်နေပြီးတော့ကျွန်တော်ရက်သွားတဲ့ပုံစံမျိုးတွေပြီးတော့မှကျွန်တော်တို့က scale တွေတုံးပြီးတော့ကျွန်တော် zoom in ဆွမ်းအားပုံစံမျိုးတွေပြန်လုပ်လို့ရတဲ့အနေအထားမျိုးကိုဘယ်လိုမျိုးလုပ်ရမလဲဆိုတော့လုပ်ပြပေးသွားမှာဖြစ်ပါတယ်Okay ဒါဆိုရင်တော့ကျွန်တော်တို့ဒီ project ကနေပြီးတော့ကျွန်တော်တို့ရဲ့ video တွေကိုထည့်သွင်းလိုက်ပါ Okay ကျွန်တော် video တစ်ပုဒ်ကို insert ထည့်လိုက်ပါမယ်ဒါဆိုရင်ဒီ video ကိုကျွန်တော် play လိုက်ပါမယ်ဒီ video ရွေးရှာနေရနေပြီးတော့ကျွန်တော်တို့ကရက်သွားမယ်ရက်သွားတဲ့စက္ကန့်ပိုင်းလောက်ရက်သွားပြီးတာ ਨੇ ပြန်ပြီးတော့သွားခြင်းနဲ့ဆိုရင်ကျွန်တော်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်ကြည့်ကြရအောင် Okay ဒါဆိုရင်တော့ကျွန်တော်တို့ဒီ video ကိုထည့်ပြီးဆိုရင်တော့ဒီ video footage ပေါ်မှာ right click နှိပ်လိုက်မယ်ပြီးတာ ਨੇ ကျွန်တော်ဒီနေရာမှာ frame hold option နောက်ပြီးတော့ add frame hold နောက်ပြီးတော့ insert frame hold segment ဟုတ်ကဲ့ကျွန်တော်ဒီ3မျိုးရှိပါမယ်အဲ့3မျိုးကိုကျွန်တော်အလုပ်လုပ်ရမှာဖြစ်ပါတယ်နံပါတ်1နီလန်ကတော့ကျွန်တော်တို့ frame hold option ပဲဖြစ်ပါတယ်ဒါလေးကိုနှိပ်လိုက်ပါမယ်ဒီနေရာမှာသူ့အနေနဲ့ပြောတယ် frame hold option မှာကျွန်တော်တို့ hold on ပေါ့နော်ကျွန်တော်ရက်လိုက်မယ်ပေါ့ပြီးတော့ကျွန်တော်တို့ဒီနေရာမှာဒီတိုင်းပဲထားမယ်ပြီး okay ဒါဆိုရင်ဒီ frame တစ်ခုလုံးကရက်သွားမှာပဲဖြစ်ပါတယ်သွားလည်းမသွားတော့ဘူးရက်သွားပြီဖြစ်ပါတယ်ဒီလိုမျိုးရက်မသွားအောင်ကျွန်တော်တို့ကဘယ်လိုလုပ်ရမလဲကျွန်တော်ဒီ video ကိုဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ horizon လေးနဲ့ကျွန်တော်တို့ဖြတ်ရမှာဖြစ်ပါတယ်ဒါဆိုရင်ဖြတ်လိုက်ပြီးရတယ်ကျွန်တော်ပြန်ပြီးတော့ selection tool ပြန်ယူမယ်ဒီနာဆိုရင်ကျွန်တော်တို့ကသွားနေရနေပြီးတော့ကျွန်တော်တို့ကရက်လိုက်မှာပေါ့နော်ဒီနေရာကိုရက်လိုက်မှာပဲညာဘက်ခြမ်းမှာရှိတဲ့ footage ကိုကျွန်တော်တို့က right click နှိပ်မယ်ပြီးတာနဲ့ကျွန်တော်ဒီမှာ frame hold option ပြီးတာနဲ့ကျွန်တော် okay ကိုနှိပ်လိုက်မယ်ဆိုရင်ဒီဘက် footage ကငြိမ်သွားမှာဖြစ်ပါတယ်လာရနေပြီးတော့ကျွန်တော်ငြိမ်သွားတယ်ပုံစံဖြစ်သွားမှာပါOkay ဒါကတော့နံပါတ်1နီလန်ပဲဖြစ်ပါတယ်နောက်ထပ်နီလန်တစ်ခုကတော့ right click နှိပ်မယ်ပြီးတော့ကျွန်တော်တို့ add frame hold ဆိုတဲ့ဟာကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါလေးကိုနှိပ်လိုက်ပါဒီနေရာမှာ तू ကတော့တစ်ခါတည်းပိုင်းပြီးတော့ဖြတ်ပေးလိုက်ပါတယ်ကျွန်တော်တို့လိုမျိုး frame hold option မှာဝင်ပြီးတော့လောက်ဆံမလို့တော့ပဲလေတစ်ခါတည်းဒီနေရာမှာရွေးရှာမယ်ဒီဘက်ပိုင်းကတော့ရက်သွားမယ်ဆိုတာကိုလုပ်ပေးတာပဲဖြစ်ပါတယ်Okay ကျွန်တော်တို့သုံးမယ်ဆိုရင်တော့ frame option မှာဝင်သုံးတာထက်ကျွန်တော်ဒီ add frame hold ကိုနှိပ်လိုက်တာ ਨੇ လိုရင်းကိုရောက်သွားပါတယ်ကျွန်တော်ဒီနီလန်နံပါတ်1ကိုလည်းသုံးလို့ရပါတယ်ဒါဆိုရင်ကျွန်တော်နောက်ထပ်နီလန်တစ်ခုကိုတွားလိုက်ရအောင်ဟုတ်ကဲ့ control Z ပြန်နှိပ်လိုက်ပါမယ်ဒီနေရာမှာကျွန်တော်နောက်ထပ်တစ်ခုကျန်နေတယ်ကျွန်တော်တို့ insert frame hold segment ပေါ့နော်ဒါလေးကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်သူကဘာလုပ်ပေးမလဲဆိုတာကိုကြည့်ကြရအောင်နှိပ်လိုက်ပါမယ်ဟုတ်ကဲ့ပါသူကဒီနေရာမှာကျွန်တော်တို့သွားနေရင်းနေပြီးတော့ရက်သွားမယ်ပြီးတာနဲ့ကျွန်တော်တို့ပြန်သွားပါတယ်ဒါကတော့ကျွန်တော်တို့ခဏတော့ insert frame hold segment ရဲ့လောက်ဆောင်ချက်ဖြစ်ပါတယ်ဒီလောက်ဆောင်ချက်ကိုတော့ကျွန်တော်ကတော့ပို့သဘောကျပါတယ်သူ့အနေနဲ့ရက်ပေးလိုက်တဲ့ခါမှာ2စက္ကန့်လောက်ရက်ပေးပါတယ်2စက္ကန့်လောက်ထိပေါ့နော်ဒီလိုပုံစံတွေကိုကျွန်တော်တို့ဘက်မှာတွေ့ရမလို့ဆိုရင်တော့ဒီ movie recap လုပ်တဲ့ပိုင်းတွေမှာလေသူတို့ဒီမျိုးရက်သွားတဲ့ချိန်မှာကျွန်တော်တို့က scale တွေကိုပေးပြီးတော့ပြင်သွားတယ်ပုံစံမျိုးတွေဒီလိုမျိုးပေါ့နော်ကျွန်တော်တို့ဘောတရားလေးကိုပြောပြပါမယ် okay ထားပါတော့ဒီမျိုးသွားရင်းနဲ့သူရဲ့စွန်းအနေထားကိုလှုပ်ပေးလိုက်တာဖြစ်ပါတယ်ဒီတာကိုရွှေ့ပြီးတော့ဒီတာကိုလိုသလောက်ထပ်ဆွဲရှည်လို့လည်းရပါတယ်အဲဆိုရင်ကျွန်တော်တို့လိုသလိုအတိုးရှည်ထပ်ပြီးတော့လုပ်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာ scale တတ်မှတ်ထားဒီလောက်ဆိုရင်ဒီလောက်ပဲရက်သွားပါမယ်အရှည်ကိုအနောက်ထိဆွဲလိုက်ပါမယ်ဒါပြီးရင်ကျွန်တော်ဒီ footage ကိုမထည့်ချင်ဘူးနောက်တစ်ခုကိုထည့်မယ်ဆိုရင်ဒီဒါကိုကျွန်တော်ဖြတ်လိုက်ပါမယ်ပြီးရတယ်ကျွန်တော်ဒါကိုထည့်လိုက်မယ်အဲဆိုရင်ဒီမှာသွားပြီးတော့ zoom ဖြစ်သွားတယ်ပြီးရတယ်နောက်တစ်ခါကိုထပ်သွားတယ်တူပဲဒီနေရာမှာ sub bane ကိုလည်းကျွန်တော်က2စက္ကန့်လောက်နားချင်တာဖြစ်တော့ဘယ်နေရာမှာနားရမလဲကျွန်တော်တို့ဒီ point လေးကိုဆွဲမယ် okay ဒီနားမှာရက်မယ်အဲဆိုရင်ကျွန်တော်ဒီမှာနှိပ်မယ် right click insert frame hold okay အဲဆိုရင်2စက္ကန့်ရက်သွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ frame hold ဘယ်လိုမျိုးလုပ်ရမလဲဆိုတာကိုကျွန်တော်အနေနဲ့လုပ်ပြပေးသွားတာပဲဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ရဲ့ဒီဗီဒီယိုလေးကနေပြီးတော့တခုခုရရှိပါမယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်နောက်ထပ် tutorial အသစ်တွေကိုလည်းပေါ့နော်ကျွန်တော်အနေနဲ့ဆက်ပြီးတော့လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့နေဆိုင် tutorial လေးကို subscribe လုပ်ခြင်းဖြစ်ပေါ့နော်နောက်ထပ်ဗီဒီယိုအသစ်တွေကိုဆက်လက်ပြီးတော့လေ့လာရအောင်မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်